ကဲအနေနဲ့ရရကမိတ်ဆွေအားလုံးကိုစိတ်နှဖျားကျမ်းမာတည်တဲ့ကျမ်းမာအောင်ချမ်းသာတည်တဲ့ချမ်းသာအောင်ဆန်းဆောင်တော်မူနိုင်ကြပါစေ။ကံညာဝရိယ၃ချက်လုံးအာကောင်းအောင်လဲကျူပန်းတော်မူနိုင်ကြပါစေလို့နှုတ်ကပ်ဆက်တာလိုက်ပါတယ်ခင်ဗျာ။မိတ်ဆွေတွေနဲ့အခုလိုမျိုးလိုင်းပေါ်ကနေပြီးတော့လိုက်ဗီဒီယိုနဲ့မတွေ့ကြရတာတော့ကြာပါပြီ။ကျွန်တော်ဒီလိုမျိုးမတက်ပြက်တာလာပေါင်း20လောက်ရှိသွားပြီ။ဆိုတော့မိတ်ဆွေတို့တွေကကျွန်တော်မျောတဲ့လူတွေလည်းမျောနေကြတာပေါ့နော်။တွေ့ကျင်လို့မျောတယ်လို့ဖြစ်တယ်လို့ဆဲကျင်လို့မျောတယ်လို့လည်းရှိမှာပေါ့။ကျွန်တော်ကလည်းမိတ်ဆွေတို့ကိုမျောရတာပေါ့ဗျာ။ဒါပေမဲ့စဉ်းစားကြည့်တော့ဆိုကြပါစို့မိတ်ဆွေတို့ကကျွန်တော်ကိုမျောတယ်ဆိုရင်တယောက်စာပဲမျောရတာ။ကျွန်တော်ကကြတော့ခင်ဗျားတို့အများကြီးကိုမျောရတာဆိုတော့ကျွန်တော်ကပုံမောပါတယ်ဗျာအဲ့တော့အခုတက်လာကြတဲ့မိတ်ဆွေတွေထဲမှာလည်းကျွန်တော်ရွှေစကားငွေစကားအစီအစဉ်ညာတိုင်းညာတိုင်းလိုက်ပြေးလွှင့်ပြီးပြောခဲ့တုန်းကအမြဲလိုလိုဆုံးခဲ့ကြတဲ့မိတ်ဆွေတွေရှိကြမှာပေါ့ဩတဏိတာဈေးရောက်မှုလေးဘယ်လိုလုပ်ဟဲ့တဏိတာလေးအဆင်ပြေဖို့ဘာလေးလုပ်လိုက်ဟဲ့ဆိုတာလေးတွေလွမ်းကြမှာပေါ့ကျွန်တော်လည်းလွမ်းပါတယ်လွမ်းပါတယ်အဲ့တော့အခုကတော့အချိန်နေပြီးတုံးလေးကျွန်တော်ခဏတက်လာတာမိတ်ဆွေတို့မှာအရေးအကြောင်းကြုံရင်ကြုံတယ်လို့ကိုယ်တိုင်ပေါ့နော်အလွယ်တကူဆောင်ရွက်လို့ရမယ်ဂံဗီရနီလေးတစ်ခုလက်ဆောင်ပါခြင်းလို့ပါတူတူကိုကိုမှာအလုပ်အကိုင်းနေအကြောင်းအရာတွေကတစ်မျိုးမဟုတ်တစ်မျိုးအချိန်တိုင်းလို့လို့နေ့တိုင်းကြုံနေကြတာပေါ့နော်ကိုနာမည်ကိုမြမပေးတဲ့အခရာအရာပေါ့။ကာကြီးခါဝေကရင်ကာကြီးငါဆိုရင်နှစ်ကနန်းကခပကငါဆိုရင်နှစ်ကနန်းစဆတ်တတညဆိုရင်သုံးကနန်းရရလဝဆိုရင်လေးကနန်းဗုဒ္ဓဆိုရင်လေးကနန်းပေါ့။ကြာသာပရိပပပမဆိုရင်ငါးကနန်းတောက်ကြာတာဟာဆိုရင်၆ကနန်းစနေတထရဏဆိုရင်ခွန်ကနန်းအဥအေဩအောင်အဲ့ဒါမျိုးအဆိုရင်တနည်းငယ်တွေတစ်ကနန်းအဲ့ဒါလေးလို့သိထားဖို့လိုပါတယ်နော်။အဲ့တော့တစ်ခုခုအရေးကြောင်းကြုံတယ်ဆိုရင်အခုအလုပ်သွားရှောက်မယ်အလုပ်ရှင်နဲ့သွားတွေ့မယ်အရေးကြီးတဲ့ကိစ္စတွေပြောကြဆိုကြဝယ်ကြရောင်းကြမညှိကြနှိုင်းကြမယ်စာချုပ်တွေချုပ်ကြမယ်ငွေအပေးယူတွေလုပ်ကြမယ်အဲ့ဒါလိုအရေးကြီးတဲ့ကိစ္စရှိတဲ့အခါမှာကိုဘေးနားလဲဘေးရင်ဆရာဆိုတာအမြဲတမ်းရှိနေတာမှမဟုတ်ပဲเนาะအဲ့တော့ကိုတိုင်ကိုရကံလေးတက်သွားအောင်ပွင့်သွားမြင့်သွားအောင်လုပ်လို့ရမယ်အစီအရင်လေးတစ်ခုကျွန်တော်လက်ဆောင်ပါခြင်းပါတယ်ကဲမတွေ့ကြတာလာပေါင်း20လာပေါင်း20ရှိပါမယ်။မနေ့တနေ့အရလို့ပါ။အဲ့တော့ကိုလေအချိန်နေပြီးတုံးလေးပေါ့ကျွန်တော်တက်ပြီးပြောတယ်။အဲ့တော့ကို့နာမည်ကိုဆိုကြပါစို့ဒီမှာနော်ကူးလားနော်နော်ကူးနော်ကူးဆိုလို့ရှိရင်ဟိုနော်ကမတော်တဘောမျိုးပါနေလားတော့မသိဘူးနော်တိုင်းရင်သားနာမည်မှာကဲဒါပဲနော်ကူးလို့ပဲယူမှာဆိုရင်နော်ဆိုရင်စနေခွန်ကူးဆိုရင်တနေ့လားနှစ်ခွန်နှစ်နှစ်နဲ့ပေါင်းတော့ကိုကိုဆိုရင်ကိုကနန်းပြင်နေတယ်။အဲ့တော့ဒီကလောက်ချင်တာကကုနာမယ်ကိုကိုကနန်းဖြစ်အောင်လုပ်မှာအဲ့တော့ကုနာနမူနာတွေးလိုက်တဲ့ပြောလိုက်တဲ့နော်ကူဆိုရင်ကိုကနန်းဖြစ်ပြီးသားဆိုတော့ကန်တက်အောင်မလုပ်မလဲဆိုတော့ဂုံတော်ကိုပါမြတ်စွာဘုရားရဲ့ဂုံတော်ကိုပါကိုကိုကောက်ရွတ်သွားပါအားတခုခုမဲနိုင်တော့မယ်လို့လက်မထိုးတော့မယ်လို့စာချုပ်ချုပ်တော့မယ်လို့ဆိုရင်ပေါ့အားဒါမှမဟုတ်အရေးကြီးတဲ့ပစ္စည်းပါညာရောင်းမယ်ဆိုလို့ရှိရင်အဲရောင်းမယ်ပစ္စည်းပါညာကန်ပြီးတော့ဂုံတော်ကိုပါကိုကောက်ရွတ်လိုက်ပေါ့ဗုဒ္ဓဘာသာမဟုတ်ရင်လည်းပဲကို့ဘာသာအရအရှင်ပြိမဲ့ကိုကနန်းကိုတို့ကောင်းမှုတစ်ခုလုပ်လိုက်ပါဗျနော်ကဲဒီမှာတော့ဟိုပါပဲပေါ့ကန်ထူးရှင်ပေါ့နော်အဲ့ဒီမှာကြော်သေးလွင်နဲ့ကိုကြော်သေးလွင်ကျွန်တော်အကိုကြီးတောင်တွင်းကြီးကကိုကြော်ကဲကြော်သေးလွင်ဆိုရင်ကြော်ကတနင်္လာနေ့ထေးကစနေခွန်ခွန်နဲ့နဲ့ပေါင်းတော့ကိုနောက်ကလွင်ရ၄ကိုနဲ့၄နဲ့ပေါင်းတော့73 73ဆိုတော့၄ကနန်းရတယ်၄ကနန်းကိုကြော်သေးလွင်ဆိုတာဒီပေါင်းလိုက်ရင်၄ကနန်းရနေတယ်နာမည်ကအဲ့တော့ကိုကနန်းပြောင်းပါလို့မလဲတဲ့ဆိုလို့ရှိရင်ပေါင်းမှု5ချက်ဘုရားမှာလှူသွားမှာပေါ့ဒါမို့လဲမင်းမျိုးပန်း5ဘွင့်5ကနန်းပေါ့နော်5ကနန်းအရေးအတွက်တစ်ခုခုလှူလိုက်မှာပေါ့ဗျာဟောဒီမဲ့ကဲနောက်တန်ထူးရှင်တယောက်ရွေးလဲအောင်စနိုးလေးတဲ့ကဲစနိုးလေးစဆိုတော့အင်္ဂါ3ကနန်းနိုးဆိုတော့စနေ9ကနန်းလေးဆိုတော့ဗုဒ္ဓဟူ4ကနန်းအဲ့တော့3ရယ်9ရယ်4ရယ်ပေါင်းလိုက်တော့14စလီဆိုတော့တင်းနဲ့လေးနဲ့ပြန်ပေါင်းရင်ငါးကနန်းအဲ့တော့စနုလေးဆိုလို့ရှိရင်ငါးကနန်းရတယ်နာမယငါးကနန်းဖြစ်နေ
9ဖြစ်အောင်ဆိုရင်4ပေါင်းရမယ်ဆိုတော့အော်ခုနကကြောထလင်းနမင်းသွားတူနေတာဟုတ်ငါးကနန်းဆိုတော့ပေါင်းမှု9ချက်မင်းမျိုးပန်း9ခွင့်အဲ့ဒါလှူဖို့ပေါ့နော်ဟောနောက်တစ်ယောက်ဒီမယ်ရွှေစင်ကဲရွှေဆိုတော့ရရလားကွာ4ပေါ့စင်ဆိုတော့ဆဆဆယ်ညာ3 4နဲ့3နဲ့ပေါင်းတော့ခွန်ခွန်ဆိုတော့9ဖြစ်အောင်ဆိုရင်2ပေါင်းထည့်ရမယ်မတ်ရွှေစင်ကနှစ်ပေါင်းထည့်ဖို့ဆိုရင်ဆိုကြပါစို့ကိတ်မုံနဲ့ချက်ကြောက်ကြောနှစ်တုံးကော်ဖီနဲ့ခွက်စသဖြင့်လှူလိုက်မှာပေါ့နော်ဟောနောက်တစ်ယောက်ဒီမှာကဲစု၄တဲ့ကဲမတ်စု၄ဖြစ်မယ်နော်စု၄ဆိုရင်စုကအင်က3 4ကပုဒ်တဟု4ပေါင်းလိုက်တော့ခွန်ခွန်ဖြစ်နေတဲ့အတွက်9ဖြစ်အောင်နဝင်းဖြစ်အောင်ပေါ့နော်ဆိုလို့ရှိရင်တော့ကိတ်မုံနဲ့ချက်ကော်ဖီနဲ့ခွက်စသဖြင့်လှူမှာပေါ့ဟောနောက်တစ်ယောက်ဒီမှာအေခိုင်းကဲမကေခိုင်းကေခိုင်းဆိုတော့တင်းလာတင်းလာနှစ်ကနန်းနှလုံးပေါ့ပေါင်းလိုက်တော့မကေခိုင်းဆိုရင်နံပါတ်4ဖြစ်နေတယ်4ဖြစ်နေရင်9ဖြစ်ဖို့အတွက်9ကနန်းတက်ပေါ့ပါမယ်ဒါပြင်ပေါင်းမုံ9ချက်မိမျိုးပန်း9ခွင့်ရေပဲယူ9ခုစသဖြင့်လှူမှာပေါ့နော်ဟောနောက်တစ်ခါဒီမှာជីជីဝင်းကဲမကြည်ကြည်ဝင်းဆိုရင်တနင်္လာတနင်္လာဟုတ်တဟု2 2 4 4 5 6 8ကနန်းရတယ်ဆိုတော့9ဖြစ်အောင်7ကနန်းထည့်ပြောင်းပေါင်းရမယ်ဆိုတော့အုံးရီတစ်ခွလူသွားမယ်ဒါမှမဟုတ်လေအုံးယိုလေးတစ်ခုလူသွားမယ်ဒါမှမဟုတ်လေအဲ့ဒါဒီခက်နေအုံးညွန့်လေးတညွန့်ဘယ်ရမှလူပြီးစုတောင်းသွားမှာပေါ့နော်တော့ဒီမဲ့ကဲဒေါ်အေးအေးမွန်အေးအေးမွန်ဆိုတော့1 1 5ပေါင်းလိုက်တော့ခွန်ကနန်းဖြစ်နေတယ်ခွန်ဆိုလို့ရှိရင်လေကိတ်နှစ်ချက်ကော်ဖီနှစ်ခွက်စသဖြင့်လူမှာပေါ့နော်ကဲဒီမှာသီရိမေးတဲ့တိရိမေဆိုတော့တီရတောက်ကြရိယဗုဒ္ဓလိုပဲယူမှာပေါ့နော်၄မေက၅6ရဲ့၄ရဲ့၅ရဲ့ပေါင်းလိုက်တော့15ဆိုတော့6ခန်းဖြစ်နေတယ်6ခန်းဖြစ်နေရင်9ဖြစ်အောင်ဆိုလို့ရှိရင်3ခန်းလူရမယ်ဆိုတော့ဇပယ်3ခု3ခု3ခန်းနော်အဲ့လိုအလှတခုလောက်သွားမှာပေါ့သဘောကတော့ကိုယ်နာမည်အခေအလုံးတွေကိုပေါင်းလိုက်9ဖြစ်အောင်နဝင်းကိုခံပြီးတော့ကံကုန်မြင့်ဆိုတဲ့အတိုင်းကိုဖြစ်အောင်လုပ်ယူတာအဲ့တော့ကို့နာမည်အားလုံးပေါင်းလိုက်လို့အားလုံးပေါင်းလိုက်တာတိကနန်းကြရင်ရေ၈ခွက်လှူမယ်နှစ်ကနန်းကြရင်နှင်းစီ9ခွက်လှူမယ်သို့မဟုတ်နွားနှုတ်9ခွက်လှူမယ်3ကနန်းရနေရင်တပြေ6ညွန့်လှူမယ်4ကနန်းရနေတဲ့မိတ်ဆွေများပေါင်မုံ9ချက်လှူမယ်9ကနန်းရနေတဲ့မိတ်ဆွေတွေလမုံ4ခုလှူမှာပေါ့နော်6ကနန်းကြနေတဲ့မိတ်ဆွေများ6ကနန်းရနေတယ်ဆိုရင်ဇပယ်3ခုလှူသွားမယ်9ကနန်းရနေတဲ့မိတ်ဆွေတွေကိတ်မုံနဲ့ချက်လှူသွားမယ်ရှိကနန်းရနေတဲ့မိတ်ဆွေတွေကအုံရီတစ်ခွက်သုံးမအုံရီတစ်ခုအုံယိုတစ်ခုစသဖြင့်လှူသွားမယ်။ကိုကနန်းရနေတဲ့မိတ်ဆွေများကိုဖြစ်ပြီးသားကိုဖြစ်အောင်ထပ်ပြီးတော့နဝင်းထပ်ဆင်မယ်။ဆိုရင်တော့ဂုံတော်ကိုပါကိုကောက်ရွတ်သွားတာတို့။နည်းနည်းအရေးကြီးရင်ပရိကိုပါစိတ်မယ်တို့စသဖြင့်လှုပ်မှာပေါ့နော်။ကဲမိတ်ဆွေတို့ကလည်းကျွန်တော်ကိုမျှော်ကြမယ်။ကျွန်တော်ကလည်းမိတ်ဆွေတို့ကိုမျှော်ရပါတယ်။မိတ်ဆွေတို့ကကျွန်တော်ကိုမျှော်တယ်ဆိုရင်တယောက်စာပဲမျှော်ရတာ။ကျွန်တော်ကအများကြီးစာမျောရတာဆိုတော့ကျွန်တော်ကပို့ပြီးတော့မောရပါတယ်မကြခင်မှာနေ့စဉ်ညစဉ်လို့လို့အခုလို့လေးအနေနဲ့ရကမိတ်ဆွေများနဲ့ညနေထူထူလိုက်လဲလဲလဲလွတ်လွတ်လပ်လပ်ညင်ညင်ညင်လေးပြန်တွေ့ကြပါမယ်ဗျအဲ့တော့ကျွန်တော်ရှေ့နားလေးမှာတင်ထားပေးဘူးတယ်ဒီကနေပြီးဒီဇင်ဘာ10ရက်ဝန်းကျင်အထိကိုသူ့ကတော်ကုံတော်ရွတ်တဲ့အဋ္ဌာန်လေးလဲလှုပ်စေချင်ပါတယ်ဘလို့ရွတ်ရွတ်ပတိပဲစိတ်စိတ်ရွတ်ရွတ်ကာလီနဲ့ပဲလို့လို့ဒီသူကတော်ဆိုတာကိုအဋ္ဌံလုတ်ဖြစ်သွားဖို့ပဲကိုအစင်းအစင်းပြေသလိုအချိန်ပြေသလိုလုတ်နောက်တစ်ခုကအလင်းတင့်အတင်းသလိုတာကူလှူတာလေးကုသိုလ်ကောင်းမှုလုပ်ပါနောက်ဟိုတလောကကျွန်တော်ရေးတင်ပေးထားတဲ့ကြက်တုံနီနီဖြူဖြူနဲနဲများများကြီးကြီးသေးသေးဘသူကိုပဲလှူလူလိုအပ်တဲ့နေရာအစင်းပြေတဲ့နေရာကိုအတိုင်းတာနဲ့ကိုအစင်းပြေသလိုလှူပါအဲ့လားလေးလည်းလုတ်စေချင်ပါတယ်အဲ့ဒီလူအဲ့ဒီကုသိုလ်ကောင်းမှုတွေအတွက်အခုလာမယ့်ဒီဇင်ဘာ10လောက်မှာကိုယ့်ရဲ့ဘယ်ဆူတောင်းဘယ်ဆူတောင်းဘယ်လိုပြေဝပါစေဘယ်လိုအောင်မြင်ပါစေဆူတောင်းမှုဖြစ်ပါတယ်ကဲကျွန်တော်တို့အားလုံးမကြခင်မှာပျော်ပါပါကြံစုံကြပါမယ်မိတ်ဆွေအားလုံးကိုစိတ်နှဖျားကျမ်းမာတည်တဲ့ကျမ်းမာအောင်ချမ်းသာတည်တဲ့ချမ်းသာအောင်ဆွမ်းဆောင်လုပ်နိုင်ကြပါစေကံညာဝရိယ၃ချက်လုံးအားကောင်းအောင်လင်းကြိုးပမ်းနိုင်ကြပါစေလို့ကျွန်တော်လှိုက်လှိုက်လေးလေးမေတ္တာပို့တာဆူတောင်းလိုက်ပါတယ်ခင်ဗျာ